မအဲ့မှာတိုင်းနေတော့တော်တော်သဘောကျတယ်သဘောကျခဲ့တယ်ပေါ့နော်သူကမေးတယ်အဲ့မေးခွန်းမှာပေါ့နော်ဘာဖြစ်လို့လဲလဲစိတ်ဆိုးနေရလားလဲမျက်နှာဘာလို့မပြုံးတာလဲတဲ့အဲ့နဲ့ကျမစိတ်ဆိုးနေတာမဟုတ်ဘူးလို့ကျမကတော့ဒီပကံဝှစ်ဆောင်ဝေးရတဲ့အကြောင်းရင်းကဒီမိန်းမတယောက်အနေနဲ့ပေါ့နော်ယောက်ျားတွေနဲ့တန်းသူပေါ့နော်ခေါင်းဆောင်တယောက်ဖြစ်နိုင်တယ်ဆိုတာကိုပြချင်တာ leadership skill ရှိတယ်ဆိုတာကိုပြချင်တာကျမတို့ဒီရှမ်းပြည်နယ်မှာရှိတဲ့ဒီအမျိုးသမီးတွေပေါ့နော်ကျမအနေနဲ့သူတို့အတွက်လမ်းပြပေးချင်တယ်ပေါ့နော်အဲ့အကြောင်းမို့ဒီဝှစ်ဆောင်ကိုရွေးရတာလို့